Μα δίδυλα. Σιένσια αι. Σε αντάλληλοι για όλα είναι για. Σε μια άλλη αντάλληλοι για μέσα πήρα. Σε μια να κόκκινε πιέτο άλλη, νο. Οκ. Να βρω μάμι πιέσαι από όλες αι. Κάμε. Να βρω μάμι πιέσαι. Αι, μια και μια δίδυα το μούνε. Του πάμα πιέμα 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 πιέμα. Jauh balu lu, cuma tak ada punya. Nanti, hutan dia, jauh mema, jauh maya. Saya ini uyan cahaya asin tak kemah. Adanya itu, kemarin malu mayum di malu macam malu ban. Hanya ni orang ni dia jauh berani. Kau ini kau kahai dia solo. เดี๋ยวมีสิว่าเป็นยังไงนะเขาเป็นอะไรไปกูที่นี่มาเกิดสาสิโดนี่ที่อยู่ตอนนั้นเป็นเด็กบีมเลยอ๋อที่นี่มันเป็นยังไงบ้างเนาะกูที่นี่มันเต็มจังมันเต็มรู้หรือไม่เอากูยี่มีมาอีกชิ้นหนึ่งมาตอนนั้นเป็นเด็กแล้วบ้าเลยที่อยู่กูที่นี่มีอะไรอย่างนี้สิเออที่เดาเต็มมาเนาะ กูอยากเต้นเสียงตีเต็มมาไหมไอ้รอตอนนั้นเดี๋ยวจะเต้นไหมสุดตอนนั้นกูผิวเด็กก็สาบิเตียงโอเคขนาดไหนเนาะกูจอยเปลี่ยนเนี่ยจ้ะกูอยู่อัตตาจะมาไปลบไปไหนไหม จะมาเปลี่ยวเรื่องแต่ตัวมีอะไรไม่ได้ทุยเปลี่ยนเนี่ยจ๊อขนาดเลยจะมาลูกสาวตัวเองเนี่ยกูอยากจะมาเอาไปลูกคอแม่ลูกเปลี่ยวท่าเลยไม่ได้มามาเลยตั้งตีดีลูกคอวูเปลี่ยวท่าไปใช่ไหมถ้าสุดท้ายตัวไหนมาเลยโอเคว่ามามาเลย ที่มันน่าจะน้อยไปว่าไปทำไมไม่รีกูยี่ปีอะมาเต้าตัวเองเก่ามั้งปีอะเต้าไรตัวอย่างเนี้ยตัวเลยกูยี่เนาะก็ยี่จานเนี่ยปีอะเต้าจานยามยาพี่บอกว่ากูยี่สิ่งนี้มั้งเปล่าไรเนาะหรือแบบเนี้ยสิ่งนี้มันสิ่งนี้เนี่ยตัวนี้สกัดอยู่เป็นรอมาหรือมาเท้าไปเลย
တီလေးရဲ့ကိုယူစိုးရင်နေပေါ့ဟာစိုးရင်တာပေါ့ကိုတော့ကြပဲဘာလဲစိုးရင်ရအောင်လားစိုးရင်ရပါတယ်စိုးရင်ပါစိုးရင်ပါတန်းတော့ဟိုတီရီရဲ့ဖက်ရှင်ဆိုင်အခြေအနေအောင်ဟာအဲ့တော့ကိုရို့ကြွားမလို့อืมကြပါတီရီရဲ့ဆိုင်လေးရလေအခုဆိုအနှက်ဆရနေပြီဟွန်းอืมလလဲဝဲကျင်တဲ့သူလည်းရှိနေပြီခုချိန်ရောင်းလိုက်လေညက်နေပြီတိလားอืมဒါပေမဲ့တီရီလုပ်ငန်းအတစ်တခုမဆရသေးတာရဲ့နောက်ပြီးတော့မေဆုကိုငှဲ့နေတာရဲ့အကြောင်းမရောဖြစ်သေးတာမေဆုအောင်အလုပ်လုပ်တာတည်ကြရဲ့လားဘာလို့လဲဆိုတော့တီးရကိုင်းနှမအများနဲ့ရှိနေရဆိုတော့တို့ကြအလုပ်ထဲမှာလင်းမှုတွေရှိနေမှာဆိုလို့လေမေဆုကစိတ်ချရပါတယ်ကိုကြီးရဲ့တီးနဲ့မိမမဲ့ကြောင်းပါကြတဲ့အချစ်ဆုံးတငယ်ချင်းတွေပဲဟာတတိမအရင်ချာဆိုလို့သူပဲရှိရလေကိုကြီးသိပါတယ်ဒါပေမဲ့တချို့ကိစ္စတွေမှာအယုံကြည်မလွန်ဖို့ကိုကြီးကတတိပေးချင်တာတတိဆိုတာပိုးတယ်မရှိကိုကြီးဆိုကိုမွေးထားတဲ့ကိုသားသမီးတွေပေါ်မှာတော့အများနဲ့တတိထားတယ်တိပါတယ်ကိုကြီးကတတိပေါ်မှာလည်းယုံကြည်မရှိဘူးဆိုတာအော်ဒါမဲ့ကိုကြီးကတတိကိုချစ်တယ်လေသွားပါချစ်တာရရတယ်ဘာလဲစိတ်ကောက်တာမကောက်ပါဘူးကောက်ရင်လည်းချော့ရလူမှမဟုတ်တာဘာလို့ကောက်အောင်ပါလဲဒါနဲ့လေကိုကြီးကပြောကြရရှိသေးတယ်ကိုကြီးဘယ်တော့ရန်ကုန်သွားမလဲရင်တီတီဆိုင်လေးတို့ချက်စရာရှိသေးလို့အာအဲ့ဒါဟိုတီတီမှာတော့လိုက်တော့ကိုကြီးလိုက်လို့မရအောင်ဘာလို့လဲဆိုတော့ကိုကြီးရဲ့မိတ်ဆွေတွေကဒီရောက်ောက်ခွင်းမှာခေါက်လိုက်ကြမှာဟိုပြိုင်ပွဲသွားမျိုးလုပ်ကြမှာလေကိုကြီးအိမ်ရှင်ဆိုကိုကြီးစပွန်ဆာပေးရမှာနော်အဲ့ဒီကိုဘကိုတွားလိုက်တော့နော်အဲ့ဆိုလဲကိုကြီးပွဲပြီးမှပဲရန်ကုန်အတူစင်ကြမယ်လေဟမ်ဟိုတီအလုပ်ကလည်းရေးကြည့်တာပဲအဲ့ဒီကိုဘကိုတွားလိုက်ပါโอ้กูดูอ่ะละกะตะแตอเปาะย้ายจ๋ามาอี้ไม่จริงเนาะดูจริงเนาะบาจันซีเยชื่อนี่แหละไม่ดีแม้หมอยังก็อตึนหล่นเนี่ยฮึแม้หมาเนี่ยกว่าตัวบาจันซีมาไม่ใช่ป่าวเดี๋ยวมากูเนี่ยตีเล้เนี่ยอยู่พี่อ่ะออสเตรเลียเนาะสึกจะละจะตัวเนาะพี่ยังก็สอบกูยิไล่ละแกหุบล่ะอ่ะสุแล้วพี่ยอตึกแลตอกไม่เล่นเนาะเนาะกูจองกูติกะเลยอ่ะลูจีโหเปลี่ยนไม่ซ้องมาฉันถ้าเวอยู่บ่กว่าแม่นว่าอภวยนี่อยู่ล่ะอภวยนี่จ้ะปั๊บนี่ปั๊บนี่น้องยินยามโอเคอารมณ์โอเคบาเลยเอ้อยู่ได้อย่างนี้เนาะดิ4บองนี่เฉิงทัวร์เลยติล่ะเนาะๆยังคงเดี่ยวแท้มองออกมาสู้ยกชินตัวเนี่ยมาเตียแล้วมองไม่เห็นหรอกจ้าล่ะทีนี้ไอ้ตัวหมาลุสึกลุปิ้งมาล่ะโกยเนี่ยตีๆอารมณ์เสร็จทาไปบาดิปิ้ดดีแล้วแหละตีๆตั้วนี่จ้ะบาคาแรงเดี่ยวตะเลมองน่ะดิกูอ่ะเดี๋ยวแท้มองน่ะกูตรีปูทาတော့မမောက်ဘောဟုတ်ဘူးလားဟုတ်ကဲ့ပါရှင်ကျွန်မตรีปูทาပါမယ်ရှင်ကျွန်မသွားလို့ရပြီလားရှင်ရပြီရပြီသွားတော့အာကနပါကေမန်လေးရဆိုပြသုံးပါမော်လမြိုင်နပါကေရွှေဦးကကန်စာကျွန်တော်ညနေကနေပဲထပ်ပြီးတော့ပို့လိုက်နော်ရန်ကုန်ရောက်ရင်မပို့ကြည့်စရာပတ်စံဝင်ကြီးပို့လည်းမမေ့နဲ့အောင်နော်အေးအေးဒါပဲပြင်းနေရန်ကုန်ဆင်းလာမယ်ဆိုလဲကြိုးပြီးဖုန်းဆက်လိုက်တာမဟုတ်အေးပါငါလည်းဆင်းမယ်မဆင်းဘူးလေတွေးရဖြစ်နေလို့ကနေဝလာတယ်လို့ပဲဘာလဲဘိုက်ကြီးညာလားပောက်ကြီးရတယ်ဟဲ့နင်တို့အိမ်တော်တဲ့၄-၅နဲ့ရှိမလားပဲခလေးမရလားမယူရလားမယူရလေအေးကောင်းတယ်မယူနဲ့ယူရင်နေမဲ့ဒုက္ခရောက်မှာဒါနဲ့နင်လည်းအဖိုးကြီးရောတန်တန်ဆွဆွမဲ့လားอ๋อจ๊ะเนี่ยนินสิงคโปร์ปิสิมาในเคสอ่ะเหรอเบเฉินเนี่ยยกไปเลยอ้าลุซีซั่นบีบีปฐมาตกซ้ํามาได้เ
နောက်တစ်ခု USA ဒိုင်ယိုင်လင်းတစ်ခုနဲ့လည်းထပ်ချိန်မိထားတယ်။အဲ့ဒါတော့နောက်တစ်လိုင်းပေါ့။လက်ရှိဟာနဲ့မတွဲဘဲနဲ့တိကျလို့မလားလို့။တိတန့် brand တစ်လိုင်းပေါ့။အဲ့တော့ပတ်စံတော့ထပ်လို့လိမ့်မယ်။နေ့ဟောကြောက်လည်းပြောထားအောင်။အေးပါ။ဒါနဲ့ဆိုင်ရန်ရောအဆင်ပြေသွားပြီလား။စိတ်ကြိုက်မတွေ့သေးပါဘူး။ရှာနေတော့။ငါလည်းမေးတာပေးပါရစေ။ဒီတခါငါတို့အဆင်ပြေအောင်လုပ်ပါမယ်။ငါ့ကိုဆောက်လေးကမ်းပေးပါဦး။ဒီလိထွက်စင်းနေကြည့်ချင်လို့အေးအဲ့ဆိုနေအေးစစ်စစ်ကြည့်အောင်လေနော်ငါစတိုးထဲမှာပစ္စည်းတွေထားယူလာအောင်မယ်အေးအေးဟယ်လိုကိုကြီးဆုံးပြီSound guy.